ကျွန်တော်ကမှာဒီနေ့ကညီမလေးခင်ဖို့ပဲကြည့်ဆိုတော့မမတို့ချစ်ခင်ရတယ်ညီမလေးဖြစ်တယ်။အဲပြီးတော့သူ့ရဲ့မိမေကလည်းမမတို့ရဲ့မိဘလို့ဖြစ်နေတယ်ပေါ့နော်။အဲတော့ဒီညီမလေးကအရင်ချစ်ဖို့ကောင်းတယ်ရုပ်ကြီးလေးကလည်းရမ်းလာအေးချမ်းတယ်ပြီးတော့အရွယ်လေးကလည်းငယ်ငယ်လေးပဲရှိသေးတယ်။အဲ့ဒီချိန်မှာသူကညီမတန်းကိုချစ်ခင်မြင်လို့ညီမတန်းကိုဆိုတဲ့တရားတော်နေလို့ဆိုတဲ့ဆိ
มาติชินดูติชาสูเลยพี่ตูโอ้บ่เนาะโลเลยซออยู่อีลีเลยล่ะแม้ซอดีเวลีเนี่ยซะรู้จริงโหสตูดิโอแบบกูกูยทอกชอบบ่เนาะยังโหมาลงนี่พี่ทําไมญาติโหชิคกี้เนี่ยโนพี่รอตูดาโหแท้ๆวินตีซูพี่รอญาติหมู่โหยังอาเปพี่รอตู้ยินเนี่ยเนี่ยญาติอาตันนี่ตุญาติหมู่นี่ตุยอ๋อซี้ๆนี่พี่รอบ่เนาะดีโหตะชินนี่ဆိုတဲ့အတွက်အတကယ်ကိုချစ်ချူပါတယ်တကယ်ကိုလည်းယင်နေရလဲလိုက်လိုက်လဲလဲတကယ်ကိုဂုံယူပါတယ်အဲ့ဒီညီမလေးတွေ့လေအချုံလေးကပြောလိုက်ပါအောင်ဟုတ်ပါညီမလေးခုလိုမျိုးပေါ့เนาะအဲသုံးခွေမြောက်ပေါ့เนาะဒီခန်းထားတဲ့အလူဆိုတဲ့ DCD အထွက်တဲ့အောင်မြင်မဲလို့လည်းယုံကြည်ပါတယ်အောင်မြင်ပြီးသားပါပေါ့เนาะအဲအဲ့တော့ညီမလေးကတကယ်ကိုပါရမီရှင်တကယ်အတန်ကလည်းအေးအေးချမ်းချမ်းလေးနဲ့ရုပ်ညီမလေးရဲ့ရုပ်ရည်လေးကလည်းအရင်အေးချမ်းတယ်အဲ့တော့အဖက်ဖက်ကပြည့်စုံတယ်ပေါ့နော်အဲ့ဒါအရင်ကိုဟိုဒီတန်လေးသူ့အတန်ချလိုက်တာနဲ့အိုးအေးချလိုက်တာကိုရီတောင်းပါပေါ့နော်ဟိုအားကြတယ်ပေါ့နော်ညီမလေးကိုလေးစားတယ်အားကြတယ်ဂုံလဲဂုံယူတယ်နောက်ကိုရီရဲ့မျိုးဆက်တစ်ပေါ့နော်ကိုရီဆိုအသက်ကြီးလာပြီအဲအသက်တဖြည်းဖြည်းကြီးတော့မယ်သူတို့ကအခုဆိုလို့ရှိရင်အရင်ကအောင်မြင်နေကြပြီအဲအဲ့ဒါအရင်ဟိုဘယ်လိုပြောမလဲညီမအတန်အတွက်အားရှိတယ်ပေါ့နော်ဂုံလဲဂုံယူတယ်အဲညီမလေးညီမအတန်တွေကိုအဲဒီလိုမျိုးခွေထုတ်တယ်အဲပြီးတော့သူအပြင်ပွဲတွေမှာဆိုလို့ရှိရင်အရင်ကိုပေါ့နော်ကောင်းတယ်အရင်ကိုပါရမီကောင်းတဲ့ကလေးဖြစ်တဲ့အတွက်အဲဝမ်းတာအာရနဲ့ကျေးဇူးပါတယ်လို့ဟုတ်ကဲ့အမှန်တော့တို့ကပြောချင်တာကတော့ချစ်ကျူးတယ်ဘုံယူတယ်လို့ပဲပြောရမှာဝမ်းတာလည်းပဲပြောရမှာပေါ့နော်ဘာလို့မေတ္တာဆိုရင်လည်းသူ့ရုပ်သူ့ရည်လေးနဲ့သူ့အရွယ်လေးနဲ့သူ့အတန်လေးနဲ့သူ့ပါရမီလေးနဲ့ဆိုရင်တကယ်ဟိုပဲစတူဒီယိုဘက်ကိုယူလိုက်လို့ချင်းလုံးဝကိုသူကထိတ်ဆုံးမှာပေါ့နော်ဖြစ်နိုင်တယ်အခုလည်းဖြစ်နေတာပဲထိတ်ဆုံးမှာဒါပေမဲ့ထဲထဲဝင်ဝင်ပြင်ပွဲတွေမှာဆိုရင်လည်းသူဆိုပါတယ်စတူဒီယိုတချင်းနေလဲဆိုရင်အပြင်ပွဲတွေမှာရောအပြင်ပွဲတွေမှာလည်းအဲ့လိုတကယ်ဟိုအဲ့လိုတချင်းနေစစ်စစ်စစ်တခြားအောင်ဆိုတယ်အဲ့လိုပေါ့နော်သူလိုလေတချင်းကြီးတွေတကယ်ဟိုပေါ့ဟိုလိုခေါင်းကမေမမကြီးအောင်မြင်ခဲ့တဲ့တချင်းတွေသူပြန်ဆိုတယ်တကယ်ကောင်းတယ်ပပိုင်နိုင်လဲတကယ်ကိုဆိုနိုင်တယ်အဲ့ကလေးပေါ့နော်ပြီးတော့ဒီညီမလေးခင်ပုံမကြည့်လဲဆိုတာပဲသူ့တန်လေးနဲ့သူဟိုသူလည်းအေးအေးချမ်းချမ်းပေါ့တယောက်တစ်မျိုးတွေစီပေါ့နော်အခုမစ်ချစ်တဲ့ရေမစ်တထားစီရေအဲ့ဒီခင်ပုံရေအဲ့ကလေးတွေကဒီမြမတန်ကိုတကယ်ထက်ထဲဝင်ဆိုတော့ဂုံယူတယ်အမှန်တော့တကယ်ဂုံယူတယ်ဝမ်းတာတယ်ချစ်ကျူးတယ်လို့ပြောရမယ်ဘာလို့ဆိုတော့မြမတန်လေးဒီရွယ်လေးတွေနဲ့ရုပ်ရည်လေးတွေနဲ့မြမတန်ကိုဆိုတာစိတ်နှစ်သက်တာတကယ်အံ့ဩစရာပါတကယ်အံ့လဲအံ့ဩတယ်သူတို့ကိုလေးလေးလေးစားတယ်ချစ်လေးချစ်ကျူးပါတယ်ဟာမမယူနေသွားတာကဒါမမသဘင်စီယုံကနေဖိတ်တာပါမမကိုပြင်ပဆိုတော့တရားနေတယ်မမကတော့သဘင်စီယုံဝင်မမဂီတာစီယုံဝင်ပေါ့နော်အဲ့ဒါတော့မမရဲ့အဲ့ဒီဥက္ကဋ္ဌဥဖို့ချစ်ရဲ့ပြီးလို့ချင်းဥက္ကဋ္ဌဥမိုးဝင်းဒီဥက္ကဋ္ဌဥမိုးဝင်းတို့အဲ့ဒီကတာဝန်ရှိတဲ့သူတွေကမမကိုခေါ်တာပေါ့နော်ဒီဥကြောက်စိအဓိကဥကြောက်ပေါ့နော်အမ်အကယ်ဒမီညီမပြကြောက်စိကြီးရမမကိုဟဲ့လိုက်သွားပါဒီကောင်းနေလိုက်သွားခီးစင်ရပေါ့နော်အဲ့6နိုင်ငံပေါ့ချစ်တီရေပေါ့နော်တချင်းနေဆိုရတယ်မမဘလို့တွေ့ကြုံရလဲဆိုတော့သူတို့အဲ့ဒီမှာကမမထင်တယ်လာအိုရဲ့ကမ်ဘောဒီးယားရဲ့ထိုင်းရဲ့ဗီယက်နမ်ရဲ့အတရုတ်ရဲ့ညီမရဲ့6နိုင်ငံအဲ့ဒီအချိန်မှာမမညီမဘာသာစကားတစ်ခုပဲကွဲထွက်နေတယ်မမတို့ပေါ့နော်ဂုံယူစရာပေါ့ပြောရရင်တော့အဲတန်စင်လည်းပဲကွဲထွက်တယ်သူတို့ကကြာလာအိုဆိုလဲအဲနားထောင်ကြည့်လိုက်လို့ချင်းတရုတ်လိုဆိုနေတယ်လို့ပဲကမ်ဘောဒီးယားလည်းတရုတ်လိုဆိုနေတယ်လို့ပဲဗီယက်နမ်လည်းတရုတ်လိုဆိုနေတယ်ထိုင်းရောပဲတန်စင်နေရစားတူရဲ့အဲ့ဒီမှာသူတို့ဆိုကြမမတို့ကဘလို့ပေးလဲဆိုတော့3မိနစ်စာတပိုက်စီပေးတယ်သူတို့တချင်းလေးသူကငကိုရက်တီးထားပြီးသားအဲ့အတီးတဲ့ဟိုပဲမမတို့စားသားတွင်းရတယ်အဲ့မှာမမတို့ဘာခက်ခဲရှိလဲဆိုတော့မမကမမတို့မှာချုပ်တင်ဖြစ်စီမှုတိတ်မရလိုက်ဘူးမမတို့မမလည်းပွဲသွားနေတာပါတယ်သူတို့လည်းပွဲတွေလှုပ်ရှုပ်နေတာရေဟိုဘက်ကချိတ်ဆက်တခြားမမိတာပေါ့နော်မမိလိုက်တဲ့အချိန်မှာမမတို့ကမမဆိုရင်ဟိုရောက်မှအတီးတော့ပို့ထားတယ်သုံးပိုက်အစမတပုတ်လုံးဆိုရမယ်ထင်တာမဟုတ်ဘူးတဲ့တပုတ်လုံးမဟုတ်ဘူးဒါပေမဲ့သုံးပိုက်လေးအဲ3မိနစ်စာလေးပဲဆိုရမယ်ဆိုတော့မမကိုမမရဲ့မောင်လေးပါလာတယ်ဆိုင်းဆရာဘဘဘောနော်ဆိုင်းကဦးလေးဦးတီတီမောင်မောင်ရဲ့သားအဲမောင်လေးဝင်းရဲ့မောင်မောင်ဆိုတာလေးမောင်လေးပါလာတယ်အဲ့ဒီမောင်လေးကမမကိုစားသားလေးတွင်းပေးတယ်အဲ့ဒီစားသားတွင်းပြီးတော့မမကတော့အဲ့ဒီနေမင်းနဲ့တွင်းရောက်တဲ့နေမင်းနဲ့မမရဟဆယ်တိုက်ရတယ်တစ်ခေါက်ထပ်ပြီးတော့ရဟဆယ်တိုက်အကပြပွဲရပါသေးတာဆိုလေသူတို့တဲမှာသူတို့လိုအပ်တဲ့နေရာမှာဝင်ပြီးလုပ်ပေးရတယ်ရဟဆယ်တိုက်လဲတိုက်ပြီးတော့စတူဒီယိုမှာသွားပြီးတော့တန်တွင်းရမယ်အိုးသမီးရယ်စတူဒီယိုခန်းကြီးအကျယ်ကြီးပဲအဲ့ဒီမျိုးမှာအကောင်းဆုံးစတူဒီယိုတဲ့
ဒီကနေ့ကျွန်တော်တို့ကအဲ့မှာအဲ့နိုင်ငံရဲ့နာမည်ကြီးဆုံးပေါ့နော်အဲ့အဲ့ဂျူနယ်ရဲ့နာမည်ကြီးဆုံးစတူဒီယိုတဲ့အဲ့မှာတော့ဆက်ဆောင်ပနာပေါ့နော်တော်လာအဲ့မှာစတူဒီယိုစတူဒီယိုခန်းရအကျယ်ကြီးပဲဗိုကယ်ခန်းရလည်းအကျယ်ကြီးပဲအဖန်နဲ့အင်ဂျင်နီယာခန်းရလည်းအကျယ်ကြီးပဲတိလားအဲ့မှာလည်းရောက်တော့ မမတို့ကဟိုပေါ့နော်သူတို့လိုချင်တဲ့အီမိုရှင်ပိုင်းပေါ့ရှင်လိုချင်တာပုံစံတမျိုးမမမြန်မာမမဖြစ်ချင်တော့မမထင်ပါတယ်မမမြန်မာတန်ဆိုတဲ့သူဖြစ်တဲ့အတွက်အာမြန်မာပုံစံစုလိုက်တာပေါ့နော်သူကအဲ့ချိန်မှာသူကအပ်ဖြစ်အောင်ဆိုရမယ်မမ အပ်ဖြစ်ဖြစ်အောင် ဆိုခဲ့မှာသူရဲ့မျိုးစစ်ကစွတ်ဖြစ်နေတယ်အရင်ညင်သားနေတယ်မျိုးစစ်ပိုင်းလေးကဒါပေမဲ့မမအဲ့တော့စူးစမ်းပြီးဆိုတယ်မမရဲ့အိမ်မောင်လေးဝင်ရင်ဝင်ရင်မမောင်လေးပေါ့နော်မမတို့မောင်မမနဲ့ရောက်စူးစမ်းပြီးမောင်လေးကမပလို့လုံးလိုက်မဲဆိုတော့ အဲ့လိုအဲ့လိုအခက်အခဲလေးတော့ရှိခဲ့တယ်ဒါပေမဲ့ဒါကမရဲ့ဘုဟုသုတအတွေ့အကြုံဒါဆိုမမအင်တာနက်ရှင်နယ်ကိုပြောရမှာပေါ့နော်အဲ့ဒါဆိုရင်အဲ့သူများနိုင်ငံမှာသွားတယ်သူများစတူဒီယိုမှာဆိုခဲ့ရတယ်သူများရဲ့တခြင်းမှာဆိုခဲ့ရတယ်အဲဆိုတော့ဒါမမရဲ့အခက်အခဲလေးနဲ့ဒါအတွေ့အကြုံလေးပေါ့နော်အခက်အခဲတော့မရှိခဲ့ပါဘူးဘာလို့မောင်လေးဝင်ရင်မောင်ကူညီတာရယ်အဲ့ဘယ်လိုချင်မမတို့ ကြိုးစားပြီးတော့ဆိုတယ်မြန်မာမှုပိုင်းလဲပေါ်ရမယ်ဆိုတော့သူတို့လဲကျင်နေသွားတယ်မြန်မာပုံစံလဲပေါက်သွားတယ်အဲသူတို့တန်ဆင်နေမှလဲရောက်သွားတယ်မမတို့ချောက်နိုင်ခဲ့ပေါ့နော်ဒါဒီကမင်းကတော့တရုတ်နိုင်ငံကဆိုတော့ဆိုတာပေါ့အဲချောက်သုံးမိနစ်စာစီကတော့မမတို့ငားနိုင်ငံရဆိုတာပေါ့နော်ဒါပေမဲ့အဲအပွဲကြီးကအောင်မြင်ခဲ့ပါတယ်အတွေ့အကြုံရခဲ့တာအတွေ့အကြုံပေါ့နော်မမတို့ကြတော့လုံးဝ traditionနေကြီးပဲသွားတာသူတို့ကြတော့traditionနေရဲ့ခုခေတ်စားနေတဲ့ ကမ္ဘောဒီးယားရဲ့ BNL လဲအဲ့လိုပဲ BNL ဆိုတော့လဲဆိုတယ်အပိလာဟိုဆိုတော့လဲအဲ့လိုပဲဆိုတယ်မမတက်ရောက်သေးတယ်မမကိုမမကဒီကနေ့ပလေးဘက် twin သွားမယ်ဆိုတော့သူက tradition တွေပြကျင်တယ်ဆိုတော့မဟိုမှာဆိုတော့မလက်ရည်တပြင်းဒီ tradition တွေဆိုတော့အားလုံးနဲ့ရှင်လိုက်တဲ့အချိန်မှာမြန်မာမှုကတော့ကွက်ထွက်သွားတယ်အဲဒါပေမဲ့မြန်မာမှုကွက်ထွက်သွားပြီးတော့ဘာလဲဆိုတော့နည်းနည်းလေးတော့တန်စင်နေရတော့ခြားနာသွားတာပေါ့နော်မမတို့ကကြတော့အဲ့အိမ်မှာပတ္တလာတစ်မျိုးရယ်ခြောက်လုံးပဲရယ်စီးဝါရယ် အကားနှစ်ယောက်ရယ်မမရယ်ပေါ့နော်ဆိုတော့ထူးထူးဆန်းဆန်းတော့ဖြစ်သွားတာပေါ့နော်တို့တွေအဲ့တော့အံ့ဩဝါရတယ်ဒီလိုမျိုးမမကသူများ playback ဆိုတာမမကကြာလုံးဝ live ဆိုတာ live TV live ဆိုကြတာဆိုတော့အဲမမတို့ရဲ့တကယ်မတို့ tradition နဲ့စစ်စစ်ကိုတော့ပြောက်ခွင့်ရခဲ့တာပေါ့နော်